မင်္ဂလာပါ AR Esports Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ Online ASEAN နဲ့ Final Note ရဲ့ပွဲကြောင်းလေးကိုဝကြုံသုံးသပ်ပေးခြင်းပါရစေ။ပြီးခဲ့တဲ့ January ကလေးကထိုးသဖို့စီစဉ်ခဲ့တဲ့တွဲဆိုင်ဟာယခုမေလမှာမှပြန်လည်ကစားရတာဖြစ်ပါရစေ။ Online ASEAN ကတော့သူ့ရဲ့ Champion Cup နှစ်ခုကို Divitas ရှုံးနိမ့်ပြီးတဲ့နောက်စုစုပေါင်း၄ပွဲကစားထားရမှာ၃ပွဲအနိုင်ရရှိထားပါရစေ။ Vitality British ကိုတိုင်ဆုံးမချနဲ့ရှုံးနိမ့်ခဲ့တဲ့ပွဲစဉ်ကလည်းလူကြံ၃ပွဲမှာပထမအချိန်မှာတင်အလဲထိုးနိုင်ခဲ့ပါရစေ။အကြောင်းအလန်အဆန်ဟာပုံစံကောင်းတစ်ခုမှရှိနေတယ်လို့ဆိုလို့ရပါတယ်။ဒါပြင် Middleweight Champion ကပတ်ကိုလည်းပြန်လို့ချင်းနေတာကြောင့် Submission အပိုင်းကိုလည်းအလေးထားပြင်ဆင်နေလို့သိရပါတယ်။တိတ်မကြတိကင်က Dreta C ကနေ Light Heavyweight Champion ကပတ်ကိုအနိုင်ယူသွားခဲ့တဲ့ Malikin ရဲ့ပွဲအတွက်လည်းပြင်ဆင်ထားတယ်လို့သိရပါတယ်။ဒါကြောင့် Online ASEAN တရားကတော့ Fan Young ကိုအနိုင်ယူပြီး Dreta C ကနေ Middleweight Champion ကပတ်ကိုပြန်ဆင်ခေါ်ဖို့အတွက်တော်တော်ကိုစိတ်သက်ပြပြနေခဲ့ပါပြီ။ Fan Young ကတော့အသက်29နှစ်ရှိပြီဖြစ်ပြီး MMA Professional ပွဲ22ပွဲထိုးသက်ထားပါတယ်။ဒါပေမဲ့ One Championship မှာတော့၄ပွဲသာထိုးသက်ရသေးပါတယ်။ထို၄ပွဲမှာ2ပွဲနဲ့2ပွဲချုံရလတ်ကိုရရှိထားပြီးတော့ Online ရှုံးနိမ့်ထားတဲ့ Vitaly Petrovic နဲ့ Dreta တို့ကိုလည်းရှုံးနိမ့်ထားခဲ့ပါတယ်။ Vitaly Petrovic နဲ့ Dreta တို့ကိုဆက်ရှင်နေရှုံးနေထားခဲ့ပေမဲ့ဖန်ယုံဟာသူ့ရဲ့ပွဲမှတန်းအရာနိုင်ပွဲ19ပွဲမှာ17ပွဲအထိကချက်ကွက်နဲ့အနိုင်ရရှိထားတာပါ။ဒါကြောင့်ဒီတရုတ်ဖိုက်တာဟာဆက်မရှင်ပိုင်းအားတာလိုက်လို့ဆိုလို့ရပါတယ်။ဖန်ယုံဟာဆက်မရှင်ပိုင်းမှာအားတာတဲ့အတွက် striking ပိုင်းညံလာဆိုရင်လည်းမညံ့ပါဘူး။ဒါပေမဲ့အောင်လာကို striking ပိုင်းမှာတော့ရှင်းကစားဖို့ခက်ခဲလိမ့်မှာပါ။အထူးသဖြင့်အောင်လာရဲ့လက်သီးပါဝါဟာပွဲသိမ်းနိုင်မှရှိနေပါတယ်။ဖန်ယုံမှာအဓိကအားနည်းချက်လို့ဆိုရမှာကပွဲဝေးနေတဲ့အချက်ပဲဖြစ်ပါတယ်။နောက်ဆုံးထိုးသက်ထားခဲ့တဲ့ပွဲစဉ်ဟာ2017ဒီဇင်ဘာလကဖြစ်တဲ့အတွက်ပွဲမကစားရတာဟာတစ်နှစ်ခွဲလောက်ရှိနေခဲ့ပါပြီ။အောင်လာအန်ဆန်ကတော့ပြီးခဲ့တဲ့နွားရီကမှဂေဗာဒိုဂဗာအိုကိုပထမအချိန်မှာပဲအလဲထိုးနိုင်ထားပါရီ။ဒါပြင်အွန်လိုင်းအဆန်ဟာအမေရိကန်မြန်မာကစားရမယ့်ပွဲဖြစ်တာကြောင့်အကောင်းဆုံးဆက်ဆံရေးကိုပြသသွားမယ်လို့လည်းဆိုထားပါရီ။ပွဲနဲ့ပတ်သက်လို့ပြောကြားချက်ဒီမှာလေဖိုင်ယွန်ထိုးရင်ရှင်ထိုးမယ်ဖိုင်ယွန်ချုပ်မယ်ဆိုရင်ပြန်ချုပ်မယ်လို့ပြောထားပါရီ။ဒါကြောင့်အွန်လိုင်းအဆန်တရားဖိုင်ယွန်ရဲ့အားနည်းချက်အားသာချက်တွေကိုလည်းသိရှိထားပြီးဖြစ်တယ်လို့ယူဆရပါရီ။ဖန်ယုံကတော့ပွဲဝေးနေတဲ့အချက်ပြင်အွန်လိုင်းအဆန်ကို striking နဲ့ရှင်ကစားဖို့မလိုအကူမှန်းလည်းတိပိတာဖြစ်နေမှာပါ။အဲကြောင့် submission အပိုင်းကိုပဲတိချပြင်ဆင်လာပြီးတော့ဝေးချင်းအတွင်းမှာပဲချက်ကွက်နဲ့အနိုင်ယူဖို့ပြင်ဆင်လာမှာပါ။မဟုတ်ရင်တော့မှအမှန်နဲ့အနိုင်ရရှိဖို့ပဲကြိုးစားသွားမယ့်ပုံရှိနေပါသေးတယ်။အွန်လိုင်းကတော့အရင်ပွဲတွေလိုမျိုးတိုင်မတ်ကိုစောစောဆီးပွဲသိမ်းမှုကြိုးစားလာနိုင်ပြီးတော့ဖန်ယုံရဲ့ submission တွေကိုလည်းတုံ့ပြန်မှုပြင်ဆင်လာမှာပါ။ဒါကြောင့်ဒီပွဲစဉ်မှာဖန်ယုံတရား submission နဲ့ဒုက္ခပေးဖို့မကြိုးစားခဲ့ဘူးဆိုရင်အွန်လိုင်းရဲ့ထိုးချက်တွေနဲ့ပဲပွဲသိမ်းရဖို့ရှိနေပါသေးတယ်။ဒါပြင်အမေရိကန်မြန်မာပြည်သက်အားသာချက်လည်းရှိနေတာကြောင့်အွန်လိုင်းကပဲနိုင်ပွဲရောက်သွားမယ်လို့ထင်မိပါသေးတယ်။ဒီပွဲမှာတော့ Divitas C ကနေကပတ်ပြန်လဲစင်ခွန်နိုင်စွမ်းရှိနေတဲ့ submission ဆန်းဆောင်ရမျိုးရှိပြီလားဆိုတာကိုလာမယ့်မေလ6ရက်နေ့စနေနေ့မနက် 1:00 တိုင်းပွဲစဉ်မှာရင်ခုန်စွာဆက်ကြည့်သွားမှာဖြစ်ပါသေးတယ်။ဟုတ်ကဲ့ပါကြည့်ရှုပေးခဲ့ကြတဲ့ပြည်သက်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ကြားပြုကြရင်ကျွန်တော်တို့ရဲ့ AR Times Sport YouTube Channel လေးကိုလည်း Subscribe လုပ်ပေးထားဖို့တောင်းဆိုချင်ပါသေးတယ်။ကျေးဇူးတင်ပါသေးတယ်။